ချက်စီကိုအပိနေရတဲ့ချက်စီချင်းညီကိုတွေချက်စီချပြိသက်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥဆုံးပထမနှုတ်ဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CBTV YouTube Channel ကနေလည်းညီကိုတွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့လက်ရှိလာမယ့်နွေရာသီ Transfer Window မှာဆိုလို့ရှိရင်ကျွန်တော်တို့ကွင်းလယ်နေရာအတွက်အများကြီးအပြုပြင်ပြောင်းလဲမှုတွေပြုလုပ်ရမှာရှိတယ်တိုင်ဘက်အသင်းတွေကနေပြီးတော့ Potential ရှိတဲ့ကစားသမားတွေကိုအသင်းထံဖြည့်တင်းဖို့အတွက်လိုအပ်နေသလိုတစ်ဖက်မှာလည်းအသင်းမှာရှိတဲ့ကွင်းလေကစားသမားအချို့ကို Chelsea အသင်းနေနဲ့ရောင်းထုတ်သွားရမယ့်အနေအထားမျိုးတွေလည်းရှိတယ်။ဒီအနေအထားမှာ Barkley တို့ကျွန်တော် Ruben Loftus ချီတို့ကတော့ရောင်းမယ်ဆိုလို့ရှိရင်လည်းရောင်းလို့ရတဲ့ situation တွေမှာရှိတယ်ပေါ့နော်။ဒါပေမဲ့တစ်ဖက်မှာကျွန်တော်တို့အတွက်စဉ်းစားကြရရှိနေတာကဒါတချို့ report တွေမှာလည်းဖော်ပြတယ် Chelsea အသင်းဟာကွင်းလေကစားသမားတွေကိုဖြည့်ဖို့အတွက်အသင်းရဲ့ senior ကွင်းလေကစားသမားတွေထဲကအနည်းဆုံးတစ်ယောက်ကိုကျွန်တော်လာမယ့်နေရာကြီး transfer window မှာရောင်းချသွားဖို့ရှိတယ်ဆိုတဲ့သတင်းအဲ့ဒီမှာကကျွန်တော်တို့လက်ရှိ Chelsea သင်းရဲ့ senior ဝင်လေကစားသမားဆိုတာ3ယောက်ပဲရှိတယ်။ Matteo Kovacic, Angolo Kanté နဲ့ဒါကျွန်တော်တို့ Jorginho တို့ပဲဖြစ်တယ်ပေါ့နော်။ဒီ3ယောက်ကိုကြည့်လိုက်တဲ့အခါ Kovacic ကတော့ဘလို့မှ Chelsea သင်းနေနဲ့လာမယ့်နေရာဒီ transfer window မှာရောင်းချဖို့ဆိုတာလုံးဝမဖြစ်နိုင်ဘူး။လက်ရှိ Kovacic ပြတ်သားနေတဲ့ခြေစွမ်းလက်ရှိ Kovacic ရောက်ရှိနေတဲ့အဆင့်အတန်းအရ Kovacic ဟာတေချာပေါက်လာမယ့်ရာသီတွေမှာဆိုလို့ရှိရင် Chelsea သင်းရဲ့ကွင်းလေကိုအကောင်းဆုံးထင်းကြောင်းရမယ့် player တယောက်ဖြစ်တဲ့ Tyson Kansen Balance မြတ်တို့လက်ရှိကစားသမားဘဝရဲ့အကောင်းဆုံးအသက်အရွယ်ကိုရောက်ရှိနေတဲ့ကစားသမားဖြစ်တဲ့အတွက်ဒီ senior ကစားသမား3ယောက်ထဲမှာ Matteo Kovacic ကိုကျွန်တော်တို့အနေနဲ့ဖယ်ထုတ်လိုက်လို့ရတယ်ဆိုတော့2ယောက်ပဲကျန်နေ Angolo Kanté နဲ့ Jorginho တို့ဖြစ်တယ်ဆိုတော့ဒီ2ယောက်ကတော့အဓိကအဖြစ် defensive ပိုင်းကိုပို့ပြီးတော့ cover ပေးတဲ့ကွင်းလယ်ကစားသမားမျိုးတွေဖြစ်တဲ့ကစားပေါက် style of play ချင်းကတော့မတူဘူးဒါပေမဲ့ကျွန်တော်တို့တူလာတာတစ်ခုကတော့ဒီနောက်ပိုင်းပွဲစဉ်ဒီမှာဒီကစားသမား၂ယောက်ဟာတယောက်တစ်မျိုးစီနဲ့ပေါ့နော်ပုံစံတစ်မျိုးစီနဲ့ကျွန်တော်တို့အကြပဲရောက်လာတာလေးတွေကိုစပြီးလက္ခဏာလေးတွေပြလာတယ်။ Jorginho ရဲ့ပြဿနာကကြတော့ကျွန်တော်တို့ဟိုအစောကြီးတည်းကလည်းသူကအနှီးကစားသမားဖြစ်တဲ့အချိန်သူ့ရဲ့အသက်အရွယ်နဲ့ရှင်လိုက်လို့ရှိရင်သူကအများကြီးကြံတဲ့ကစားသမားတွေနဲ့ရှင်လိုက်တော်တော်လေးနှီးသွားတယ်။ပြီးလို့ရှိရင်ခြေစွမ်းပိုင်းအရာလည်းကျွန်တော်အရင်ကြီးရှော့မဖြစ်တော့ဘူး။တခုတော့ရှိတယ်သူပါတဲ့အနေထားနဲ့ तू မပါတဲ့အနေထားကတော့ကျွန်တော်တို့တရားကြည့်မယ်ဆိုလို့ရှိရင်တော့ကွဲပြားနေသေးတယ် तू ပါရင်ပို့ပြီးတော့ Chelsea သင်းဟာကစားကွက်ပေါ်တယ်ကျွန်တော်တို့ဒီတန်ပိုပေါ့နော် Tyson Kansen တန်ပိုကိုအကောင်းဆုံး तू ဟာ composition လုပ်နိုင်တယ်ကောင်းကောင်းထိမ့်ညိပေးနိုင်တယ်အပိုင်းတွေမှာတော့အခုချိန်ထိထူးချွန်သေးပေမဲ့ဒီထက်ပိုပြီးတော့ဒီကစားသမားစီကကျွန်တော်တို့ဟာမျောလင်းလို့မရတော့ဘူး Napoli သင်းတန်ကနေ तू ကိုစခေါ်တော့ငါဆိုလို့ရှိရင် तू ဟာတကယ်ကို passing တွေကောင်းတယ် long pass တွေကောင်းကောင်းပြုလုပ်နိုင်တဲ့ player တယောက်ပေါ့ဒါပေမဲ့ဒီနောက်ပိုင်းမှာတော့တော်တော်လေးသူ့စီကနေ long pass တွေကတော့မမြင်ရတော့ဘူးဒီရာသီမှာတော့ဒါ Kai Havertz ကိုဖန်တီးပေးခဲ့တဲ့ long pass တွေကတော့တကယ်ကိုကောင်းမှုခဲ့တာတွေရှိပေမဲ့အချုပ်ပြောရရင်တော့ဒီကစားသမားဟာ power အရန်ကြလွယ်လာတယ်သူ့ရဲ့ minute 90ကျော်လာပြီဆိုလို့ရှိရင်သူ့ရဲ့power game လုံးဝမကစားနိုင်တော့တဲ့အနေအထားမျိုးတွေကိုကျွန်တော်တို့နေတွေ့မြင်နေရတယ်။ဆိုတော့ဒီကစားသမားကကျွန်တော်တို့လာမယ့်လိုရာသီ transfer window မှာအသင်းကနေပြီးတော့ထွက်ခွာနိုင်ခြင်းရှိတယ်။ရောင်းချခံရနိုင်တဲ့ကွင်းလယ်ကစားသမားပေါ့နော် senior ကွင်းလယ်ကစားသမားတယောက်ဖြစ်လို့နောက်တစ်ယောက်ကတော့ကျွန်တော်တို့အတွက် Angolo Kanté ဖြစ်တယ်။ Angolo Kanté ကကြတော့ကျွန်တော်တို့ခဏခဏပြောသလိုပါပဲ။ကွင်းတွင်းစမ်းဆောင်ရေးဘိုင်းမှာတော့လုံးဝမကြသေးဘူး။သူပါရင်ပါသလိုတော့ကောင်းကောင်းသူဟာကျွန်တော်တို့ယုံအားတွေကောင်းနေသေးတယ်။ဒါပေမဲ့လည်းနီဂိုရိုသတိထားကြည့်မယ်ဆိုလို့ရှိရင်သူဒီအရင်ကလိုမျိုးတော့အရန်ကြီးဖြတ်လက်တော့လက်ပြီးတော့ပြိုင်ဘက်ကစားသမားတွေလက်ထဲဘောလုံးရောက်ပြီးဆိုတာနဲ့သူရှိနေတတ်တဲ့အနေအထားမျိုးနဲ့တော့နည်းနည်းကင်းကွာလာပြီးသူ့ရဲ့စသူတကယ်ကိုအကောင်းဆုံးချိန်တွေမှာကရဲကိုကသူဟာမစုံမနစ်သူကြိုးပမ်းပေးခဲ့တယ်သူဟာအမြဲတမ်းဘရောမှသူ့ကစားအားကိုမချွေတာဘူးသူဟာအမြဲတမ်းအားကုန်ပေးဆက်ပြီးတော့တကွေးလုံးပတ်ပြီးတော့ဟာလာကျွန်တော်တော်တော်ကိုအားကိုရတဲ့ကြွက်ကလေးဆိုပြီးတင်စားရလောက်အောင်လင့်မြန်ဖြက်လက်တွက်လက်တဲ့အနေထားမျိုးနဲ့ Chelsea သင်းကိုပေးဆက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့နည်းနည်းလေးအသက်အရွယ်ရလာတော့30ဖြစ်လာတော့သူဟာကျွန်တော် injury ခဏခဏမိလာတယ်ဒါဒန်နေပြန်ခံရတာပေါ့နော်ဒန်နေပြန်ခံရတာပဲမလို့နေနေဒန်နေပြန်ခံရတဲ့အခါမှာ injury တွေအရန်စိတ်တယ်တပွဲနှစ်ပွဲလောက် Angolo Kanté ကိုသုံးပြီးပြီဆိုလို့ရှိရင်နောက်ပွဲတွေမှာ Angolo Kanté မပါတော့ဘူး injury တခုမဟုတ်တခုဖြစ်တယ်တော့ဆင်မှာလည်းသူ့ရဲ့ injury ကအကင်းမတည်သေးတာကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်ဒဏ်ရာဟောင်းတွေကပြန်ပြန်ထနေတဲ့တည်င်းနေလေကျွန်တော်တို့ခဏခဏကြားရတဲ့အတွက်ဒီကစားသမားနှစ်ယောက်ဟာလာမယ့်နေရာဒီ transfer window မှာနည်းနည်းလေးအနာဂတ်မရေရာမတည်ချာဖြစ်နေတယ်အဲ့ဒီထဲမှာ Jorginho ကတော့ဟိုအစောကြီးကလေးကလည်းသူဟာအချိန်တန်းရင်အီတလီကိုပြန်မယ်ဆိုပြီးပြောထားသလိုဒီရသည်သူ့ရဲ့ agency ကလာတဲ့စကားတွေကိုကျွန်တော်တို့ချေရခံကြည့်မယ်ဆိုလို့ရှိရင်လေသူဟာအီတလီကို
ခုချိန်ထိပြောင်းမှုအတွက်ဆန္ဒရှိနေဆဲဖြစ်တဲ့ဒီနေ့ထားမှာလက်ရှိအီတလီရဲ့ဂျိုင်းယန့်အသင်းတင်ဖြစ်တဲ့ဂျူဗင်တက်အသင်းကလည်းဂျော်ဂျီညိုကိုလိုချင်နေတာဖြစ်တယ်။ဆိုတဲ့အတွက်ဂျော်ဂျီညိုသည်အများကြီးအလားလာရှိနေတယ်ပေါ့နော်ထွက်ခွာဖို့အတွက်အလားလာရှိတယ်။ကစားသမားကိုယ်တိုင်ကလည်းဆန္ဒရှိတယ်။သူ့ကိုခေါ်ယူမဲ့အသင်းကလည်းအစင်သစ်ဖြစ်နေတဲ့အနေထားတရမှာရှိတဲ့အတွက်ဂျော်ဂျီညိုဟာအန်ဂိုလိုကန်တီထပ်ပို့ပြီးတော့ထွက်ခွာသွားနိုင်ခြင်းရှိတယ်။အန်ဂိုလိုကန်တီကကြတော့သူ့ကိုယ်တိုင်ကဘယ်အသင်းဘယ်အသင်းမှာကစားခြင်းနဲ့ဘယ်နိုင်ငံကိုပြောင်းခြင်းနဲ့ဘာညာဘာသမ်းမှကျွန်တော်တို့မကြားရဘူး။နောက်ဆုံးအခုနောက်ဆုံးထွက်ထားတဲ့သူ့ရဲ့ပြောစကားအရဆိုလို့ရှိရင်သူ့ကောင်းထဲမှာသူ့အနာဂတ်နဲ့ပတ်သက်ပြီးဘာမှသူမစဉ်းစားသေးဘူး။သူသိတာကချက်စီးနေတဲ့သူတရာဒီစာချုပ်ကြံနေတယ်။နောက်ပြီးလို့ရှိရင်ဒီရာဒီအကောင်းဆုံး finish ဖြစ်ဖို့အတွက်ကိုပဲသူကအာရုံစိုက်ထားတယ်။ဆိုတဲ့အတွက်ဘာမှအန်ဂိုလိုကန်တေစီကနေပြီးတော့မကြားရဘူးပေါ့နော်။ဒါပေမဲ့ဘာဖြစ်နေတယ်လဲဆိုတော့အန်ဂိုလိုကန်တေကိုခေါ်ယူခြင်းနဲ့အသင်းသင်းကတော့ရှိနေတယ်။အဲ့ဒါကတော့ဒါ Manchester United အသင်းဖြစ်တယ်။ Manchester United အသင်းဆိုတာထက်သူတို့ရဲ့နှီးပြဖြစ်သူတန်ဟတ်ကအန်ဂိုလိုကန်တေကိုအမှန်ကန်စိတ်ဝင်စားနေတယ်ဆိုတဲ့သတင်းတွေတောက်လျှောက်ဆိုသလိုထွက်ပေါ်လျက်ရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဟိုပရိသတ်တယောက်အနေနဲ့ပြောရရင်တော့အန်ဂိုလိုကန်တေကိုအချိန်တိုင်တော့လက်လွတ်ရမှာပဲကြိမ်းသေးတယ်။ဒါပေမဲ့ခါးသီးတဲ့ပြိုင်မဖြစ်တဲ့ Manchester United အသင်းကိုတော့မရောက်စေချင်ဘူး။ဘာလို့လဲဆိုတော့တစ်ဖက်မှာလည်း Chelsea နဲ့ Manchester United အသင်းကလည်းကျွန်တော်တို့ဟိုဘယ်လိုခေါ်မလဲသမိုင်းကရှိတယ်ဗျာ။ Chelsea ကသာ Manchester United အသင်းထံကနေကစားသမားခေါ်ယူမှုပါပေမဲ့ဒီမန်ယူကကြတော့ကျွန်တော်တို့ချက်စီးစီကနေကစားသမားခေါ်တယ်ဂျွမ်မာတာတို့ရှိတယ်မာတစ်တို့ရှိတယ်ဗျာအဲ့လိုမျိုးပြောင်းသွားတဲ့တာတကားတွေရှိနေတဲ့အခါမှာအန်ဂိုလိုကန်ဒီကလည်းကျွန်တော်တို့ယတိပြက်ကြီးတော့ပြောလို့မရဘူးယတိပြက်ကြီးပြောလို့မရဘူးဒါပေမဲ့လည်းကျွန်တော်တို့ပြိသက်တွေကတော့မရောက်စေချင်ဘူးပေါ့ဗျာအဲ့ဒီအနေထားမှာနှစ်ယောက်စလုံးကိုထုတ်လိုက်ဖို့ဆိုတာကကြောက်တယ်နည်းနည်းလေးတော့များနေသေးတယ်နှစ်ယောက်လုံးဆက်ရှိကောင်းလဲရှိနိုင်တဲ့အနေအထားမျိုးတွေတော့လည်းရှိတယ်။ဒါပေမဲ့မဖြစ်မနေတယောက်ကိုရောင်းရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြိတ္တတွေကလည်းဂျော်ဂျီညိုကိုပဲလက်ထုတ်ဖို့အတွက်ဆန္ဒရှိသလိုဂျော်ဂျီညိုကလည်းပြောင်းကျင်တဲ့ဆန္ဒရှိတဲ့အတွက်ဒါဟာအကောင်းဆုံး option တစ်ခုဖြစ်လိမ့်မယ်လို့တော့ကျွန်တော်အနေနဲ့ယူဆတယ်။အန်ဂိုလိုကန်ဒီကိုတော့နောက်ထပ်ကျွန်တော်တို့တတန်းတိုးလိုက်တဲ့လို့ပဲကျွန်တော်ကတော့မြင်ပါတယ်ဘလို့နေနေပေါ့လေ။ဒါပေမဲ့တစ်ခုတော့ရှိတာပေါ့ဗျာ။အစားထိုးမဲ့ကစားသမားရဲ့ situation နဲ့ရှိတယ်။အကယ်၍ဒီရဒီမှာ Declan Rice ရခဲ့တယ်ခရစ်စတိုဖာအခန်းကူရခဲ့တယ်ကာနာဂလာဟာတို့ပြန်လာမယ်ဆိုလို့ရှိရင်တော့ဒါဟာကျွန်တော်တို့အပြောင်းအလဲတစ်ခုတော့ဖြစ်သွားနိုင်တယ်အများကြီးလည်းကျွန်တော်တို့ကထည့်ထားလို့မရဘူးဗျာဆိုတော့ပြောလို့တော့မရဘူးဘယ်ရမဆိုတော့ဖြစ်သွားနိုင်တဲ့အနေအထားမျိုးမှာရှိတယ်ဒါပေမဲ့ဒီရာသီမှာတက်ကလန်ရိုက်ရဖို့အတွက်ကတိတ်ပြီးအခြေအနေမကောင်းသေးတဲ့အတွက်အန်ဂိုလိုကန်ဒီကိုကျွန်တော်တို့ဆက်ပြီးထိန်းထားတဲ့လို့တော့ထင်တယ်လွတ်မဲ့လွတ်တော့ဂျော်ဂျီညိုကိုတော့ပို့ပြီးလွတ်စေချင်တယ်ဒါပေမဲ့ maybe နှစ်ယောက်စလုံးလေထွက်ခွာကောင်းထွက်ခွာသွားနိုင်တယ်။ဘာလို့ဆိုချက်စီးတင်းကဒါတော့မတ်တူခေလည်းပြောပြီးတိုးတက်မှုမရှိလာတဲ့သူ့ရဲ့အသင်းကိုသူဟာအကြီးစားပြင်ဆင်မှုတွေပြုလုပ်သွားမှာဖြစ်တယ်။ဖြစ်တင်းမှုတော့မဟုတ်ဘူးเนาะ။လုံးဝအလဲအလဲအချင်းပြောင်းလောက်ရမှာဖြစ်တယ်ဆိုပြီးပြောတာထားတာဖြစ်တဲ့အတွက်ဒီရာဒီဒီနွေရာဒီ transfer window ကကျွန်တော်တို့တကယ်ကိုစောင့်ကြည့်ခြင်းစရာအနေထားမျိုးမှာရှိနေတယ်လို့ကျွန်တော်ကိုင်းတဲ့အတွက်လည်းဘလို့ချက်စီးတင်းအကွက်တွေရှေ့သွားမလဲဆိုတာကပရိသတ်တွေအတွက်စိတ်ဝင်စားစရာအတစ်ခုဖြစ်ရှိနေတယ်လို့တကယ်ကိုအသင်းရဲ့အသေးနှလုံး icon တစ်ခုဖြစ်နေတဲ့အန်ဂိုလိုကန်တီရဲ့ပါဝင်ပတ်သက်မှုလည်းရှိနေတဲ့အတွက်ချက်စီးတင်းဘလို့အကွက်ရှိမလဲဆိုတော့ကတကယ်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့ညီကိုရီအနေနဲ့ရောကွင်းလေကစားသမားလက်ရှိဂျော်ဂျီညိုအန်ဂိုလိုကန်တီနဲ့ပတ်သက်ပြီးတော့ညီကိုရိုးရဲ့ opinion တွေဘလို့ရှိလဲညီကိုရိုးရဲ့ vision တွေဘလို့ရှိလဲကိုယ့်ရဲ့အမြင်လေးတွေရှိလို့ရှိရင်အောက်က comment ထဲမှာကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးခြင်းနဲ့အတွက်လာခဲ့ကြဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီ video ကိုတော့ဒီလောက်နဲ့ပဲညှနာဝင်ပြပါအားလုံးကိုနောက်ပြီးမှပြန်တွေ့ပါမယ် See you next video back မြန်